ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြည်ဘော့တွင်12ရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမဟာပုံဓမ္မတုတ်အမှတ်1တရားတော်ဒီပြောတာကဘုရားနှလုံးသွင်းကြဆိုတော့ဟောဒီချိန်မှာဘုရားနှလုံးသွင်းကြလို့ဆရာဘုရားဟောဘာလို့လဲတော့မလို့ကိုယ်စီမှာမတရားလုပ်နေလို့ဆိုသူမျိုးချက်တခြားတဲ့စီမှာဘာလုပ်နေတော့မေးတယ်ဆိုကြ။ဘုရားဘာလုပ်။ဘုရားဒီစီမှာတရားနှလုံးသွင်းတာပြောတာ။ဘုရားနှလုံးသွင်းကြဆိုတဲ့ကလုံးမှာပဲ။အော်သူကျိုးကဒီစီမှာလဲ။သမညစင်ကချင်းညံခိုင်းတဲ့စီမဟုတ်ပါလား။သနာခိုင်းတဲ့စီမျိုးတို့ရှင်းကုန်နေပါလားလို့ဆိုတဲ့ဒေသမှတ်ကြပါအဲ့တော့ဘုန်းကြီးတွေဓမ္မတွေမှာရုပ်ရှိလာလို့ရှိရင်ဘာလို့အကုသရတယ်လို့မျိုးကန့်ထုတ်ကိုလိုလာရုပ်ရှိလာလို့ရှိရင်ဘာလို့အကုသရတယ်လို့မျိုးရဆက်ကြလို့ရှိရင်ကံတာနေမိကံတာရင်ဖအလွန်အကုလို့ရှိကြတယ်လို့မှတ်ကြကိုယ်ကမကုသရကံတာရင်မိကံတာရင်ဖပဲတန်ကောင်းဆောင်ပြီးမျိုးလာတယ်ဒီလိုမျိုးသုံးကြဒီကရရိပ်ပါတဲ့ဆိုနောက်ကလည်းလိုက်နေတယ်လို့ဓမ္မပဒရကလည်းဟောတာအဲ့တော့ဘုန်းကြီးတွေကဓမ္မတွေကဘယ်နဲ့ပြင်နေလို့ဩကာဟာဖြင့်မပြည့်မစည်းရဲနဲ့ငါတို့နောက်ကလဲရင်ထူပေးမဲ့ပုံစောင်းရင်တဲ့ပေးမဲ့ပုံကာမြဲလိုက်နေတယ်လို့ဒကာဓမ္မတွေယူချက်ပါသူပဲတို့ယူတာကိုအလုံးဒကာဓမ္မတွေမှတ်ပါတယ်ပတ္တရာဖြင့်မှတ်ပါလို့မှတ်ကြပါတယ်ဘဂရာရေရှိလို့မှတ်ရမယ်။မင်းနေတော့ဆရာတပည့်တော်တပတ်လုံးကဒီတိုင်းမယူပြီးတဲ့ကာလကလည်းဆင်းပြလက်ချက်မှဒါရီဘဂရာရေရှိလို့ဆိုရတာတပည့်တော်ကိုကျိုးမဲ့ကမှာဗော။အားလုံးကဓမ္မတွေကဆက်ပြီးဆက်။တောက်ဆောင်လိုက်ဆက်။ဘယ်ရကံကရမေကြီးဟောထားတဲ့လေရှိတယ်လို့ဒီကြောင်။ဆရာရင်သမားရင်မို့တဲ့ပေးခြင်းလို့နည်းနည်းစောင်းတယ်လို့တဲ့ပေးခြင်းတယ်လို့ဒီကြောင်ဆိုတာသိချာမှတ်ကြပါနန္ဒရီဆောင်နေတဲ့ဖြစ်ခြင်းတယ်ဆိုတော့ဒါကရှေးမှုကြီးလို့ဒကာဓမ္မတွေကမှတ်ကြတယ်။ဒါမိကံဖဆိုတော့ဘာပါလဲရှေးမှုကြီးကဒါမိကံဖပဲအကုသိုလ်ကလည်းနေရတယ်။ဆိုတော့ဒကာဓမ္မတွေကအော်ကံပဲဒီကကံပဲရောက်ရတဲ့ကံပေါ်တိုင်းရောက်အောင်ပါပဲအခုလည်းတော့လူသွားရရုပ်ပါတယ်ကံကလိုက်နေတာပဲအစရှိနေတဲ့ဘုန်းကြီးတွေကဓမ္မတွေကအလွန်ယူနေရှိတဲ့အလုပ်ဥက္ကမောင်ဆိုလို့ရှိရင်ရောကဒုက္ခစင်္ကြပြီးနားထောင်ပါတယ်ဓမ္မတို့ဒုက္ခတသက်တကူကြားရတယ်တရားလို့မှတ်ထားပါတသက်နဲ့တကူကြားရတယ်တရားလို့မှတ်ထားရပါသံဉာဏ်လို့မှာကမ္မတက္ကဉာဏ်ဒါခါရဲ့ရေးကြည့်လို့ဒီကလာနေရတဲ့ရောင်းအလွန်နဲ့အကုပ်ပြလိုက်ကြတယ်ကြောင်းအာဟုရာကဘယ်လိုအာဟုလိုက်သလဲလို့ဥပအောင်လို့မျိုးလို့ရှိရင်ဘယ်သူပဲနောက်ကလိုက်နေတာပဲသူပဲအဆောင်အဆောင်လောက်ပြီးဒီကလာနေတာပဲသူရှိမဆက်ပြေဘူးလားသူရှိတယ်သူတွေရောက်မဟုတ်ပါဘူးမရောက်ဘူးလည်းရောက်ပါဘူးဒီလိုရောက်ခဲ့တယ်ရှိတော့ကံပေါ်၌ဒကာဓမ္မတွေဘယ်တော့မှမပြည့်စုံတဲ့သဘောလူကြီးကကာလထားတော့ကြောင့်ဘုန်းကြီးဓမ္မတွေနိုင်ကံပေါ်၌သတ္တရဒိဋ္ဌိရှိတယ်လို့မှတ်ပါဘုရားဘုရားကြည့်ကြပါကံမောပါဝန်းနေကြမိမတွေဘက်ကသာဆိုးတယ်မှတ်မိမတွေဘက်ကသာဆိုးတယ်မှတ်ပါဘုရားဓမ္မကအရင်ကိုပြောနေတယ်လို့ဒီစားလည်းမှတ်ကြမယ်နော်အကုန်ပြန်ပေးလိမ့်မယ်အမှန်ရောအမှန်ဆိုတဲ့သစ္စာအဲဒီအမှန်ရောအကုန်ပြန်ပေးလိမ့်မယ်လို့အောက်မိကြပါကံမင်းရဆရာတော်နဲ့တွေ့နေကြစစ်တော့ကာမိကံဖပဲကာမနဲ့နောက်ကလိုက်နေကြပဲဆာယဝနုပါယိနိဒီကောင်ကယဉ်ယူပြကံကနောက်ကလိုက်နေတယ်ဆိုတော့ဥက္ကမကံပြတ်သေးသလားမပြတ်ဘူးမပြတ်ရင်ဗာရဲ့ဘုရားဘဂရာရေရှိယူထားကြတယ်ဓမ္မတွေဗာယူထားကြဘဂရာရေရှိယူထားတယ်ဆိုတော့စစ်တော့ကဘုရားပါကနမောဗာဖြင့်ရူရရေဟိရူရရေဟိတဲ့ဓမ္မတွေပြင့်လာတာအယူကတိနာမရဘုရားပါဘုရားဘောကြာ
ပါဘူးနာမည်ရပါပါလို့ဘုရားပါဘုရားဘုရားဟောတိုင်းဘုရားဤဝါရတိုင်းနေပါတယ်လို့ဒီလိုယူဆကြနာမည်ကောင်းပါရဲ့အယူသေးပါ့ဗျာနာမည်ကတော့ဟုတ်ပါဘူးအယူကတော့ဘယ်ဒီဖြစ်ဒီကာလနေတော့ဘုရားဗုဒ္ဓမကြီးမောင်မြတ်ကိုစဉ်းစားကြတယ်ဟောဒီဒီတိုင်းပဲဆိုတယ်မဆိုနဲ့ဘယ်ဒီကာလဒီတိုင်းပဲဒီအလုံးကြောင်းနာပါရှိတာပေါ့ဒီတိုင်းပဲဆိုလို့ရှိရင်ဒုစရဘယ်ဒီရထားပြောတယ်သံဖို့ကွာသံမိကံဖာကောင်းဆောင်မွေးလာတာကွာဒီကနေ့ကလည်းညာပဲဆိုးလို့ဒီကောင်းတဲ့သူပဲဒီလိုယူတဲ့အတွက်ငါကတော့ဘုန်းကြီးကဟောဓမ္မဝါဒီဖြစ်ပြီလေလို့ဟောတယ်။အခုတော့ဓမ္မဝါဒီသက္ကရာဖြစ်ပြီလို့ပြောတယ်။ဟုတ်ပေါ့ဗျာ။ဘယ်လိုဆိုကြမလဲ။ဓမ္မဝါဒီသက္ကရာဖြစ်ပြီလို့မှတ်ထားလို့ဆံပါ။ဒါဓမ္မလည်းဘယ်လိုမှတ်ကြမလဲ။ဓမ္မဝါဒီသက္ကရာဖြစ်ပြီလို့မှတ်ရမယ်။ကောင်းပြီဒါဖြင့်သမဝါရီသက္ကရာရဲ့ဒီခြေဒီကလာနေလို့ရှိရင်ဘုရားရှင်ပြန်ပြအရေးကြီးတဲ့နေ့ကိုအရေးကြီးလို့ပြောလို့မရမှတ်ထားရအောင်အရှင်ဘုရားကကံဆိုတဲ့သင်္ခါရကိုကံဆိုတဲ့ဗာဒိယပါသက္ကရာပါဘုရားအဲသင်္ခါရသင်္ခါရနိစ္စတောပတ္တတောအနုလောမခံပြီးရအနုလောမိကာယခံပြီးရသဘိတ်ကလေးကြီးနေသန်းခန္ဓာငါ့ဝိဘုရားတခုတော့တရားဒီကံဆိုတဲ့သင်္ခါရတရားလေးဟုတ်မိစ္ဆာလို့ယူသားလို့ရှိရင်မဟုတ်မရဘူးกว่าသင်္ခါရပါလို့ကံကိုမိစ္ဆာယူသားလို့ရှိရင်မဟုတ်မရဘူးกว่าသာသင်္ခါရတရားကိုသင်္ခါရတရားကိုသူ့ဓမ္မတွေကဘယ်လိုယူသားပါလဲသူ့ဘယ်နောက်ကလိုက်နေလဲဆိုတော့မိစ္ဆာမရဘူးသူငါကလောင်းလည်းသူသူပေးတယ်ဆိုတော့သူနောက်ကအမြဲသူ့အောင်လိုက်နေတယ်သူပဲပါပါပါသူကမှပါမှာပါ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 လို့ရှင်သူကပြတ်တဲ့ဘောမြင်ပါကြလားတဲ့ခိုင်တဲ့ဘောနဲ့လိုက်နေဒါပြန်ခိုင်ရင်ပါလိမ့်မယ်ကမ္မဝါရီသတ္တရာဒိဋ္ဌိဖြစ်ပြီးကြတာလားနေတဲ့သူပဲဒါဆရာသမားရင်ခိုးလို့ခွင့်ပြောတယ်ခိုးလို့ခွင့်ပြောတယ်သူရိဆက်ဆက်ဆက်လိုက်တော့သူကမပြတ်တဲ့သဘောရောက်လာတယ်။ဘယ်လိုကြတာမပြတ်တဲ့သဘောရောက်မပြတ်တဲ့သဘောရောက်တာတော့ခင်ဗျားတို့အားလုံးအမိဖတ်စင်းနေကြတယ်စိတ်ထဲမှာအငြင်းထန်ထားပြီးမကောင်းရင်ပြင်မဲ့ဆရာပြင်နေတော့ဒီလိုကြီးရှိရင်ဖြစ်ပြအိစ္ဆာအာပေါင်းအထုထံရင်လို့ဒီလိုကြီးကအပန်းခံနေလို့နှုတ်ပါမမညာပုံညာမရနိုင်ဘူးဘယ်လောက်နာပါလဲ။နာပါဘူးနာပါဘူးအဲ့ဒါမှလေသမဏေကြီးလို့ပြောနေတာ။ဘာကမဟုတ်ဘူးမရပါလိမ့်မယ်ဆိုမတော်ဖို့တော့ပါနေလို့ဥပမာမှတ်လိုက်။မတော်ဖို့တော့ဆိုတာတခုတော့တရားကိုသူခိုင်မဲ့ပြီးထားဘူး။စေနာဆိုတာသင်္ခါရတရားလို့ခဏယူထား။ဟုတ်ပါဘူး။ခိုင်ကောင်ကအမြဲလိုက်နေတယ်လို့တခါတော့ယူထားတဲ့တွေ့တဲ့ဒီသင်္ခါရတရားလို့မိစ္ဆာလို့ယူထားလို့ရှင်။အနိဗ္ဗာန်ကာယမဟုတ်ဘူးနဲ့ဖလျော်တော့ခန္ဓာရညာဖြင့်သမိစ္ဆာတိပြည်လင်တဲ့ဇေကအေကံခန္ဓာဤကြောင့်ငါဝိစ္စတိမရှိဘူးကွာအခုတော့သင်္ခါရမင်းတို့ကအခုတော့ဇေကသင်္ခါရကိုမင်းတို့ကခိုင်းနေလို့ယူထားလို့ရှင်တဲ့သစ္စာ၄ပါးကိုသုံးလို့ဉာဏ်မရဘူးဝါမဖို့မရနိုင်တော့ဘူးဒါကြောင့်မလို့ရင်းမိကြသေချာခြင်းကပါသေးသေးဆင်းလာပါတံပေါ်မှာသူတို့ဘာဖြစ်လဲဓမ္မဝါဒီသက္ကရာလေးကြီးဖြစ်တယ်။ဘာလို့ဒီဖြစ်လဲဆိုတော့ရောက်ခိုင်နေနေပဲပဲယူထားလိုက်လို့ရှိရင်ဘယ်နဲ့ဆက်ရပါ့မလဲ။ဟာဓမ္မတို့သူတို့ဆောက်ရဥပအောင်တဘောပါတဲ့အသွားကိုစပြီးပြောတာနော်။ဒီလိုလူရှိနေလို့ရှိသင်္ခိတင်ထားတာမိစ္ဆာတော့ပတ်ပါတော့တခုသောသင်္ခါရပြာဝါတခုသောတရားလေးကိုမိစ္ဆာဝင်လို့ကိုသိနေလို့ရှင်းပြန်ဘုရားကတောက်ရသင်္ခါရမိစ္ဆာဟောပါရဲ့ဒါနဲ့ကိုကတခုသောမိစ္ဆာသိနေလို့ရှင်းဒီပုဂ္ဂိုလ်ငါ့ကိုသားတော်လို့အောင်ပါဘုရားသိတဲ့အမိစ္ဆာဘယ်လိုမှမမြင်ရဘူးကွာဒီတိတ်ခံလို့မြင်ရလားမြင်ပါလားဒါကလည်းဒါဥစ္စာ
ဒါဆိုစရမယ်ဘယ်လိုလဲစစ်တဲ့ကင်းနည်းဘာပြုလို့ငါတို့မရကြလို့လူကြီးကပါခန်းနေတခုတော့ပြောဒိဋ္ဌိဝန်ခံနေတယ်ဟုတ်ပါကြအဲ့တော့ကိုသတ္တဗံဒီရင်းတဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိနဲ့လည်းဘာမလို့ရှိရလဲဒိဋ္ဌိရဲ့ဟိမသတ္တဗံဒီဒိဋ္ဌိမပေါ်နိုင်ဘာသာလာမတင်အောင်ဆိုဒီလိုဒီကအတန်းတူဝန်းနဲ့မှဆန်းနေတယ်မဆန်းဘူးလားဆန်းပါဘူးဒီလိုလိုဆန်းနေတာတခုတော့ကံသင်္ခါရတရားကိုမိစ္ဆာဒိဋ္ဌိမိစ္ဆာသတ္တရာဒိဋ္ဌိဆန်းနေတဲ့ဇွဲပဲမရပါဘူးဆိုတဲ့ဥစ္စာကိုဆန်းမှာပါဘုရားဘုသူမထုတ်သေးဘူးဘုရားရေခြေရင်းကရှင်းမပြောနေသေးတယ်လို့ဆိုတာအားလုံးကဓမ္မကိုမှတ်ပါသဘောပါကြတခုတော့တရားကိုမိစ္ဆာခြင်းနေခဲ့တယ်ဖြစ်ဖြစ်ဒီလိုမျိုးဆိုတာမဟုတ်ပါမရဘူး။ဘယ်လိုကြောင့်မရကြလို့လဲ။ဓမ္မတွေကမဲ့ဆိုလို့ရှိရင်အခုတရားလို့မိစ္ဆာခြင်း။ရှင်းမလား။ရှင်းပါဘူး။ဘာကောင်လို့မင်းဖြစ်ဖြစ်ဒီမြန်မာရကားနဲ့မိစ္ဆာမရဘူး။ဒီလိုဘယ်နဲ့ကြောင့်ပါလဲလို့။ဟာရှုလို့ရှိတော့ဖြစ်တာလေ၊ဖြစ်တာလေ။ဒီလိုတော်တော်များများဆိုမမမတော့စက်ချောက်။ဟုတ်။ဒီလိုတော့စက်ချောက်ဒါကမြင်လာရဲကကိုမြင်မရဘူးကမြင်မမြင်ဘူးဒီကမမြင်အောင်လို့ဖုန်းပြပြလိုက်ဘယ်နဲ့ရမရနိုင်လဲစဉ်းစားပင်ကာရဏိစ္စတော့ဆိုတော့မိစ္ဆာလေးယူထားတဲ့ဒီကံပေါ်မှာသူမရှိမဖြစ်တန်တရားကဘယ်လိုယူထားပါလဲမိစ္ဆာလေးယူထားတာဟောလူကလေးကရိပ်ပါတယ်လိုက်ဆရာတော်ကပါတယ်သဘောကျရဲ့အဲ့ဒါလေးခံနေတဲ့ဒီလိုကိုမြင်ရတော့လေဒိဋ္ဌိခံနေလို့မရဘူး။ဘာကြ။ဟောဒါကြောင့်မရတော့ဇာတမကဟော။ဟောဖြစ်တဲ့မြင်မှုနဲ့ဒိဋ္ဌိကျင့်မှုရှင်းရှင်းတော့ပြောပါလို့ဒီနေ့ပြောမှာစဟော။ဒိဋ္ဌိကျင့်မှုကိုရှင်းပါလား။ဖြစ်တဲ့ကိုနောက်ခါလား။ဒိဋ္ဌိခွာမှုကိုရှင်းပါလား။ဖြစ်တဲ့မြင်မှုကိုနောက်ခါလား။အာဒါဖြင့်သူတရားဉာဏ်နေသေးတယ်ဆိုတော့ဒီကောင်ကမှသူမသိတော့ဘူး။ဟုတ်ပါဘူး။အဲရှေ့လောက်ရှေ့လောက်ကိုရှေ့လောက်နောက်လောက်ကိုနောက်လောက်ရမှာပါ။အခုလည်းနဲ့ရှင်းနေကြတယ်ဟုတ်လို့သိစိတ်ဖြစ်တယ်ခါကြတော့နောက်လောက်ကိုရှင်းထား။ဒီလိုကြားမှာကြားနေတော့ရှေ့လောက်ကမစင်ကြဲတဲ့ဆိုနောက်လောက်မှာခင်းမပေါက်တော့ဘူး။တပည့်ကခင်းမပေါက်ဘူးတရားဓမ္မလေဒါဖြင့်ဒီလိုမဟုတ်မရလိုက်လို့ပြရတာလားဗျာ။ဆရာသမားကောင်းလို့နေလို့လားဆိုတော့ဖြစ်တယ်ဗျာ။ဒါကြောင့်ဒီကောင်မလား။ဒါလို့နေလား။အားလုံးကဓမ္မတွေကိုဆောင်မပါဆရာသမားကောင်းသိတယ်။ဒါကြောင့်ရတ္တဗုဒ္ဓဉာဏ်တော်ကတတ္တပရိယသုတ္တောရတ္တဗုဒ္ဓံဒိဋ္ဌိကိုခွာနိုင်တဲ့ဒိဋ္ဌိခွာမှုကိုဟုတ်တယ်မှန်ကဟောရတဲ့တတ္ထဆရာကပရိယသုတ္တောရှာလိုက်ပါကွာဆိုတာလေးကံလေးကံဒိဋ္ဌိခွာရတဲ့ဆရာကွာမနည်းမိဘလူကျင်လို့ရှင်ရှင်ဒိဋ္ဌိခွာရတဲ့ဆရာကသူရိစ္ဆာကြောင့်ရှားပါဟုတ်တယ်မှာပြောရတဲ့ဆရာရှားစမ်းမှာလေးကနေလေးကဘောကြအမှန်ရင်းကြီးကဘာမှလို့အမှန်ရင်းကြီးရလို့မှတ်ပါမကြောက်ဘူးသေးတဲ့အခုနောက်မှလာကြတဲ့ဒကာရမတွေအော်တို့ဒီကားလို့ဆရာပြောတယ်နော်အကြောင်းကျိုးအလုံးစုံကိုရှင်းလင်းပြီးကြတာပြောမယ်ဆရာကောင်းတမားကောင်းတွေဒီစာတွေ့ပြီဒီလိုတော့ဝမ်းမြောက်ပါဒီလိုတော့ဝမ်းမြောက်ပါတော့ဟောတော့ရမ်းလို့ရတယ်အလုပ်ဖြစ်ပေါ်တယ်ဘောင်းပါရင်ရဲခံကြရမယ်ဒီကရယ်ခဏခဏဟောတယ်ဘာယူပါလိမ့်တယ်ကြတော့တတိယဝိရောမတေသေစမနောမရကိမိစ္ဆာရိစိမာနာယသတောပိစိပြေပြီဝါဥက္ကမိလနာနာမနိအဲ့ဒီအဲ့ဒီဝိရိယတဲ့အကောင်းမြလန်တော့သမင်းဝရီယာအလုံးပြန်လာတော့ဗျာအလုံးဉာဏ်ကောင်းလားဒါကသာထောင်းกว่าဟဲ့လားဉာဏ်လာနေတဲ့ဒီမှာတော့ရောက်ရကိုကနေဖယ်လိုက်တော့သာအလုံးဉာဏ်ကောင်းနေဉာဏ်ကျမှုမလုပ်ဘူးလားဟုတ်ပါဘူးအဲ့ဒီကဉာဏ်ပြီးရဒိဋ္ဌိခွာပါဘာကြောက်ဒီဒိဋ္ဌိမခွာရဲနဲ့ဘုန်းကြီးကဓမ္မတွေမှာလူပြန်နေပြန်ကြတယ်သူဒီကရောက်ပြန်ကြဒိဋ္ဌိဆိုင်ဆိုင်ဘောဓိပြန်လဲမနပုံမရဘူးဒိဋ္ဌိကဝန်တာယုံကြသူပြန်လဲဒိဋ္ဌိပြန်သူတိယဝိဒိဋ္ဌိပြန်ကြတာသူတိယဝိဒိဋ္ဌိပြန်ကြတာ
်ဘာကြာဒုက္ခတိရောက်ပြီးတော့ဘာကြောင့်ကုန်နေတာဘုရားကြောင့်တပည့်ကြောင့်ဘယ်ဟုတ်ပြန်လဲအနိစ္စဒုက္ခနာတ္တညံပါရဲ့သားနဲ့နိဗ္ဗာန်မြင်တဲ့မဂ္ဂံကိုညာမပေါ်လာဘူးတပည့်ကြောင့်ဘာလို့ကပေါ်လာတော့လို့မေးထုတ်ရမနေ့ကဘုရားကြောင့်ပေါ်တာဖြင့်ရင်းပြီးတော့ဆိုရင်ဒီနေ့ဆရာဘုရားကသူဒီကောင်ကြီးကိုရင်းပြီးဆုံးမနေဆိုတော့ရင်းကြည့်ရတယ်ရင်းကြည့်တဲ့အကြောင်းပြအောင်ဟောနေပေါ့ဆိုတာသူမျိုးဘောပါရင်းကြည့်တာရင်းကြည့်တယ်လို့ပြောလို့ရှိရင်ခင်ဗျားတွေကတော့ရင်းကြည့်တဲ့နားနဲ့ပဲဆောင်းပါဘယ်လိုဆောင်းရမလဲရင်းကြည့်တဲ့နားနဲ့ပဲဆောင်းရပါတယ်အရမတို့ရင်းကြည့်တဲ့နားနဲ့ပဲဆောင်းရပါအဲဒါကြောင့်ခင်ဗျားတို့ကိုရင်းကြည့်တဲ့အကြောင်းကိုကိုယ်ယူပါယူထားတာမှာဟုတ်ကြလားလို့ခြေခိုင်းကဥပအောင်ပြစ်လိုက်ပြီ။ပြစ်လိုက်ကြခင်ဗျားတို့အကုန်တခါတည်းခိုင်းနေထွက်လာ။ဇာမိဇာဖားပဲဗျာ။သူ့ကအာကိုနေတာ။ကိုကြောက်ဘူး။အဲသူကဗျာ။သူ့ဘဝရရုပ်ပါဆိုတော့နောက်ကလိုက်တယ်။ဟုတ်လား။လဲကောငါးကောရလဲ။ဒီနောက်ကလိုက်ဆိုလို့လိုက်နေတာဗျာ။အဲ့တော့ဒီလိုဆိုသူ့ပဲကအာကိုနေတာ။ဒါကြောင့်သာသနာ့ကံဖြတ်လျက်ရည်ငါတို့ရယ်စာရုပ်ထားလို့လာပြီလေ။နောက်ကနောက်ကဒီဆရာသူတက်မှာဆိုလို့တက်မှာဆိုလို့ဘာလို့တက်မှာဆိုလို့နောက်ကတော့ဓမ္မတွေပဲရောက်ပါလေ။ကျင်းကတက်မှာဆိုလို့တော့ဖဲ့ရသေးတယ်ဆိုတော့ငါကအစပါလာ။ပါလာဘူးလား။ဒါကြောင့်ပါလာလို့ရှင်ဒီစပြောင်းပါဆင်းတဲ့သိဆိုးသက်မသေးဘူးလားအဲဒါကပတ္တရာလေးကြောက်သွားပါလေဇနေဒီဒီပြလိုက်ရပါစကားတက်လို့ပြောတာမဟုတ်ဘူးခင်ဗျားတို့ခေါင်းလုံးကမဒီတိုင်းရှိပါလိမ့်မယ်သဘောပါကြတယ်သဘောရည်ကြည့်နော်သိရည်ရတာမဟုတ်ဘူးတရားထုတ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ညင်းနဲ့နိဗ္ဗာန်မရဘူးလို့ခင်ဗျားကဟောလိုက်ဘာဖြစ်ပါလိမ့်မလားသို့ဖြစ်ရှိစိတ်ညင်းနဲ့နိဗ္ဗာန်မရလို့ပြန်ပြီးတင်းခွာပေးရတယ်ဘာကြရလဲ။ဒါရင်ဒါရင်ဓမ္မတွေ။ဩဒုစ္စာလေးလေးစားစားနဲ့ရှင်းထားရမယ်လို့ရှင်းထားနောက်ထားရမယ်လို့နောက်ထားရမှာပါလားဆိုတော့ဓမ္မတွေ။ဒီလေးစားစားဖရားကဘုရားမြတ်ကြီးကညာဝင်တဲ့တကွသူစံလာတာကိုခင်ဗျားတို့ကြောက်ဘူး။ညာမျိုးကိုစံလာ။ဟာဒိဋ္ဌိတို့ညာလိုက်ကွာ။လာဘူးလား။ဒီလားကိုဒိဋ္ဌိကဘာလို့ပါအောင်ဝိရမကဝိသုသစ္စာတတ်တဲ့သင်္ခါဝိညာဝိတုဒ္ဓိလုက္ခ။ဝိရမမဂ္ဂမဂ္ဂဉာဏသက္ကနာဝိတုဒ္ဓိလုက္ခ။အဲ့ဒီကျမှဖြစ်တဲ့လုက္ခ။နန်နဲဝိုက်တာ။ဘာကြ။ဒါဖြင့်ဒိဋ္ဌိခွာမှုနဲ့ဖြစ်တဲ့လုက္ခဘယ်ဟာဖြစ်တာ။ဝိပါဒ္ဒာ။အကုန်လုံးဒီဒိဋ္ဌိခွာမှုကိုသင်္ခါရနဲ့ဒိဋ္ဌိကြံနေကြတော့ဖြစ်တဲ့ဒီဘယ်လိုမျိုးမရပါဘူး။ဘာခံ။ဘာလို့ဓမ္မဝါရီသက္ကရာရေကြီးဆန်းနေတယ်ဆိုတာနောက်ကတော့ဓမ္မရေနာကြီးကြီးနဲ့ဆောင်ရှောင်းပါလို့ပြောပါတယ်။ဒါပေမဲ့ဒါပြန်ဒီသိကလူ့နေရာမှာလဲဒီသိမပြုတ်ခနဲ့ပြတ်တော့ဒါကဓမ္မရေသူကြည့်မရောက်ဘူးလို့မဟုတ်ဘူး။ရောက်ပြန်ကြရဒုတိယတို့သိမလားသိမပြုတ်တဲ့ပုဂ္ဂိုလ်များဒီကြားကလားဘုရားထုတ်တဲ့ပုဂ္ဂိုလ်ပါလေအထက်ကိုမတတ်နိုင်ဘူးဒီပြက်ကမြင်ရမဉဏ်ပေါ်မလားလို့မေးပြီးဘယ်နဲ့ပြောကြလဲဘာခံနေလဲဓမ္မကဒီလိုကြီးခံနေတယ်ဆိုတာသိကြပါလားဩော်ဒါပြန်အရင်ကစပြင်းပေးနေတယ်ဆရာနဲ့တော့ပြန်တွေ့ပေါ်ခင်ဗျားတို့ဆုံးလို့မကြနိုင်ဘူးလားဦးဇမန်ဖြတ်နိုင်ပါလားဘာလို့ဒီတန်ခါးရဲ့ဆက်စမတူရလို့တော်တော်သေးတယ်။ငါ့မဒီရုံးနဲ့ပြေသွားတဲ့လူကဘယ်လောက်ရှိမှန်းလဲ။မယုံတဲ့ကောင်ကဒီကိစ္စမခွာပဲနဲ့။ဒါကလည်းကောင်မတော့အထုတ်သွားတယ်လို့အထုတ်ရကြမှာပဲ။အထုတ်ကအထုတ်ကောင်ညာတော့လေဒုက္ခဆုံးတဲ့နိဗ္ဗာန်ကိုသူတို့မမြင်နိုင်ပါဘူး။သူတို့ကမမြင်နိုင်တာဘာကြောင့်မလဲမတော်လို့မေးတဲ့အခါကျတော့ရှင်းတော့ရင်းဘယ်လိုဆုံးမလဲ။ဒိဋ္ဌိရင်ပြောရမှာအိဋ္ဌာရင်လုံးနေလို့ဘာကြောင့်ဒုတိယရင်ပြောရမှာအနိစ္စရင်လုံးနေလို့
ကျင်းတော့ကလွဲသွားတဲ့အတွက်ဘုရားဓမ္မတွေလူရမဆိုင်ဘူးမှတ်စမ်းဒါဖြင့်ဒီများနိုင်ရလို့ရှိတော့ပါပြီဒီလိုအစဉ်မသနာပါလို့စဉ်မသနာပါတော့ဆိုရဲလို့ကတော့မာယာမဲ့ရှင်မြောက်လာပြီရောင်းရောက်လာရောက်ပြီနောက်တော့ဓမ္မတွေသိစားနာထောင်ရပါဒီကောင်ကตายရဖို့ခေါ်တဲ့ကောင်ပြောပြတာပဲရှိမှန်ပါမှန်ပါများလို့လောရာရှိကိုဒုက္ခစားရခြင်းနဲ့ရှိရှိကိုရောက်ဖို့ရနန်းစင်ကျဲ့ပေးနေတာလို့ကမှကောင်းဟောနေတဲ့တရားလို့အောက်မင်းတယ်မှန်ပါတပည့်ကြပါကောင်းဟောတဲ့တရားကလမ်းစဉ်ဖြောင့်ပေးတယ်ဗျာလမ်းစဉ်ဖြောင့်ပေးတဲ့တရားမှတပါးဘာမှမပါဘူးလို့ကမှပါနာလို့ကောင်းတဲ့တရားလားမဟုတ်ဘူးဉာဏ်ကျင့်စဉ်မှန်တော့ပြန်မှန်နာရီကောင်းတဲ့တရားဟုတ်တယ်။ဒါလည်းရှင်းရတော့မှန်တယ်။ဟုတ်ကြပါဘူး။ရေးကြည့်တော့ဗာရေးကြည့်။ရှင်းရမှာမှန်ခဲ့တာဒကာဓမ္မတို့။ခင်ဗျားတို့ဘယ်မှာတောင်းတော့နိဗ္ဗာန်ရပါလေ။နိဗ္ဗာန်ရတောင်းနေတဲ့စီတာမရပါဘူး။မရပါဘူးဒကာဓမ္မတို့။အပေလေးကတော့မလွတ်ပါဘူး။ဒုက္ခကတိနဲ့မနှင်းပါဘူး။သဘောကျလား။ဒါကြောင့်ဒကာဓမ္မတို့ရောက်ခင်ကိုမြတ်ကြီးပုံနမတော့သူဒီဆိုင်ရာဟောတယ်လို့မှတ်တယ်ပုံနမတော့ပုံနမတော့မှာသေချာဟောတယ်လို့မှတ်ပါဥပရိပန္နာသပါဠိပုံနမတော့သေချာဟောတယ်ရောက်ခင်ကိုမြတ်ကြီးကဓမ္မတို့ဓမ္မရက္ခဏာ၅ပါးမှာသိနံပါတ်ဥမဝေနခန္ဓာသိမြခန္ဓာ၅ပါးတော့သင်္ကာရခန္ဓာအနငါးပါးကိုသိပါလေဒီဥစ္စာကနော်အနငါးပါးကိုဆရာဝန်နဲ့ပြင်ပြောနေတာကိုသိပါဒါပါပါလေးနေတာတော့ငါ့ဥစ္စာနော်အနငါးပါးလို့ဆိုတော့ဩဘုန်းကြီးကပြတာလေဒီဘက်ကမှငါ့ဥပ္ပါဒ်ထားတဲ့အနငါးပါးအဲဒီကနငါးပါးငါ့ဥပ္ပါဒ်ထားတဲ့အနငါးပါးကငါတို့နားလည်မှုရှိပြီပြတာသိပါတယ်ပြန်ရေးရှိတာကတော့ငါ့ဥပ္ပါဒ်ဘာကြသိလာရတာငါတို့ရှိမှာပဲရှိဒီမှာမရှိပါဘူးဒီမှာမရှိပါဘူးငါတို့ရှိမှာပဲရှိတယ်ခဏငါပါရဘာကြတောင်းမိကခဏငါပါဘူးဘုရားရှင်ကိုရမေကြီးကယူပါဏတ္တဝေဒနာဏတ္တသင်္ညာဏတ္တသင်္ခါရဏတ္တဝိညာဏဏတ္တဘာမှမဟုတ်ဘူးနာမ်ဘောင်း၆၀တပါးရရန်ဇန်နဲ့59ပါးကဘုရားဘုရားရှင်ရဲ့ဖြစ်တဲ့ဒီကလာရောက်ရင်ဘုရားမြတ်ကြီးကိုဉာဏ်တော်ဖြစ်တဲ့ပုဂ္ဂိုလ်ကအရှင်ရာတဲ့ဥပဒနာအလုပ်ကိုဘယ်လိုရှိရမှာလဲဥပဒနာအလုပ်ဘယ်လိုရှိရမှာလဲဘယ်လိုမဲ့တဲ့ခါကျတော့ဘုရားကဘာရောရင်ဒီပါဒီကနာပစ္စုပန်အိဇတံဝိဇ္ဇာဝဩလိုက်ဆောင်သုခမာဝံနဲ့အသက်ရှိနေပါဘုရားနတ်တလက္ခဏာတို့လာရတဲ့ဒီကနတ်ကပဲကွာရဟန္တာဥဇာနာရှိတဲ့ရုပ်ဝါလည်းပါတယ်ဝိရဏောသညာောသင်္ခါရောဝိညာဉ်ောအနတ္တပဲလို့ဒီလိုရှိရင်ရေကြပါလေကွာလို့ရုပ်ကလေးရှိအောင်ဝိညာဉ်ကလေးရှိအောင်လို့ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်မျိုးဥပါဝံရဟန္တာကမျိုးတယ်ဆိုတော့ရင်းမြင်ရဟန္တာဘာလို့မျိုးပါလို့မလုံးလို့မျိုးတော့သူ့နောက်တာပုဂ္ဂိုလ်ဒီဟာကမဟုတ်ဘူးဒီငါကဒီအရင်းနဲ့ဒီကဘုရားနာတာဒီအရင်းနဲ့သွားရမ်းလို့ဆုပ်ဒီလိုပြောနော်မရဘူးသွားမှာကနေဆုပ်သူ့ရရမ်းတာသူ့ရရမ်းတာကျန်တဲ့ငါးရက်ဘုရားကရမ်းတာကိုမဖြစ်ကြဘူးလို့တရားဓမ္မကမှတ်ထားတယ်ဒါနဲ့ဘုရားဘယ်ငါတော့ဒီကြီးကပဲဒီကြီးတော့မဒီကြီးကတော့မေးဘူးဒီပုဂ္ဂိုလ်ကဘုရားချုံမှရမှာပုဂ္ဂိုလ်ဖြစ်နေသူကတော့တော်ရရတယ်ကငါ့ရက်ကိုကသူ့တပည့်ကိုကိုခေါ်လာခေါ်လာပြီတခါတော့ဘုရားနာရှိတယ်တောက်ပြီတခါတော့မေးလို့မေးတဲ့အခါကျတော့ဒီလိုရှိကဒီလိုရှိကယုတ်တရားလည်းနတ်တာဝေနာတရားလည်းနတ်တာသင်္ခါရလည်းနတ်တာသင်္ခါရလည်းနတ်တာသူဆိုတော့ဝိညာဉ်လည်းနတ်တာကိုခေါ်လိုက်ဩဒါကအာလုံးနတ်တာကြီးပါလားလို့ဒါကတော့မှန်တယ်သူကြားနော်ဒီဆိုရရန်တော်ကဘူဖောက်ဒါကတော့မှန်နာရကူပါတော့ကတပတ်ကိုဖောက်ပြီ။ဟောတာဖြင့်
လနာတာဝေနာလနာတာသညာလနာတာသံဃာလနာတာဝိညာဉ်လနာတာလို့အားလုံးမှာတာဆိုဘယ်အောက်ကြီးရရှိတော့သက်သာလို့ဘုရားဒါကမှဘာပြက်လဲအနတ္တဆိုတာကမိလည်းမရှိမိဘယ်နဲ့မရှိဘူးလို့ခေါ်တာဒါနဲ့ခဏခဏကြာတာဒါပြန်ဘာညာအာကွာတော့မှာလို့သူစိတ်ပြန်တခါလို့ပြောတော့ဒါကမှပြောတော့ပြီဘာလို့ကိုနတ္တဟာတဲ့ဒုက္ခနာငါးပါးကနတ္တအခုကနတ္တကိုဖြစ်ပြီးဒီကရာဘာသာအာကွာတော့ပေါ်ပြန်မပေါ်တော့ဘူးဒီလိုပြောတာပေါ်ဘူးဒီအရမတွေရောတဲ့ဒီလိုတရားမျိုးမနာရလို့ဒီတရားကိုသုံးအောင်လည်းနှတ်ထောက်ပါသုံးအောင်လည်းနှတ်ထောက်မသူဒီရားတော့ပေါ်နေအားလုံးအနတ္တဆိုဘာအားကိုးမလို့ဒီအရမတွေကပေါ်တယ်လားမပေါ်ရဘူးလားပေါ်ရတယ်ဘာကြားလားအနတ္တဆိုတာကအားကိုးမခံနိုင်တဲ့အချက်တရားအနတ္တဆိုတာဘာပါလဲသံဃာနတ်တ်ဆိုတာမြေကြီးမှာမြေကြီးမှာမဆိုင်ဘူးဘုရားကျိုးလုံးမှာမခံနိုင်တဲ့တရားကိုပါဆိုကြလက်ပါပါဆောဆင်းတဲ့ဒီရန်ကတခါတော့ဘုရားဆောက်လာအာကိုးစီကမရှိတော့ဘူးအာကိုးစီကမရှိတော့ဘူးဆိုတော့သူ့ရဲ့ဘုရားသိထားတာကဘယ်လိုသိထားတယ်ဆိုလို့ရှိရင်ဘုရားကသမတ်ဒါနသမ္မာနိခုတန်ဒီဒီစကဒါပါလိကိုပေါ်လာဘယ်လိုပြောတာလဲ။ဒါရင်ပါမခန္ဓာငါးပါးတစ်ပါးပါမအာဟုရာမရှိတော့ဘူးဆိုလို့ရှိရင်ကံနဲ့အာဟုရာကံမဲ့ဆိုပြီးသွားတဲ့ကံနဲ့အာဟုရောပေါ်လာပြီကရမပါအာဟုရောကံအာဟုရောသူကလူသားသူ့ရဲ့ရှိတဲ့ဒါပဲတရားကအနတ္တဆိုတော့ကိုကြည့်သွားတဲ့ကံလေးပဲဒါလေးနဲ့ပဲတန်ရကြီးအခုရရတဲ့ခုဖြစ်ပေါ်ပဲဒါတော့ပြေမယ်ဆရာတော့ကိုယ်ရင်တွေ့ရပြီဆရာတော့ဘုရားကမင်းပြေမှုဆင်းတာဆရာတော့ကိုယ်ရင်တွေ့ရတာကတော့ပြေရမယ်ဘာမှအခုရမရှိတန်အခုရမမတတ်နိုင်ဘူးဗျာဓမ္မတွေရောဘာလဲဒီစီလာမလားမလားဘူးလားလာမယ်ဆိုတော့ပြေကြလားဒါကြောင့်သူကံနဲ့အခုရမယ်ဆိုတော့ကံအားကိုရမယ်ဆိုတော့သူကနေဖြစ်သွားတယ်ဆိုတော့ဘုရားရှင်ကလည်းကြည့်ရပြီးသင်တာ။အော်ဘယ်ဖောက်တယ်ရန်ပါပါပေါ့လားလို့ကြည့်။ကံမပါဘူးဒီပါတော့ဘူး။ရင်းမြစ်ကဒီလို။ကံမပါရည်ရည်ပါတော့ဘူးဆိုတော့သက္ကရာဒိဋ္ဌိ။ကံမပါရည်သက္ကရာဒိဋ္ဌိပုဂ္ဂိုလ်သူကြောက်ပါနေပြီဆိုတော့ဘုရားရှင်ကလည်းကြည့်ကငါကဲမှာအေးနဲ့ဒီအာရုံမတက်နဲ့။ဘယ်အနာဟာမတ်တယ်လို့ငါကရှိမှပြေကလာနေရမယ်ဆိုတော့ဘာမှအားကိုးရမရှိတော့ပါဘူးသူကဘာလဲသိစရာအခါရှိတယ်ပဲဘဝနဲ့တဲ့ပုဂ္ဂိုလ်အပြင်ဒီကံနဲ့အားကိုးရတာပဲဒီကံကရာဓမ္မလေဘဝနဲ့တဲ့ပုဂ္ဂိုလ်ကဘာအားကိုးလဲဘာလဲဘာလဲအားကိုးနေတာဘာလဲဘာနဲ့တဲ့ဘဝဘဝအာမင်ပေါ်ကြလားနာဇီကြီးနဲ့ဆောင်ပါအခုအွက်တော်တော်လဲလာပြီနာဇီကြီးနဲ့ဆောင်ပါတကယ်လုံးမကြဘူးကွတကယ်လုံးမကြဘူးတဲ့ဃာရမတွေကအရင်စားတယ်မို့ရေကြီးပြောပြင်းဘာမဖြစ်ခဲနဲ့မိဘရံမရဘူးဆိုတော့လေအမှုတော်ကဘုရားသိချဟောတခုတော့ပင်ခါရဆိုတာဒီစေတနာပင်ခါရလေးတစ်လုံးမထားလိုက်ပါတော့အဲ့ဒါကိုမိစ္ဆာပြန်နေလို့ရှင်တတ်နိုင်လို့မိစ္ဆာဒုက္ခအနတ္တအပောင်းဉာဏ်กว่าမရဘူးသူသိတယ်ဥက္ကမသိကြလားသိကြပါလားတတိပက္ခတကားလေသိကြပါလားကဲခင်ဗျားတို့ဒီယူတဲ့ဘာနေသလားမပါသေးဘူးလားပါပါဘောဒီရဲ့ခင်ဗျားမာမအနာဇီတဲ့ဘာမအာကိုရံရှိဦးရကံအာကိုရတော့မှာလာမလားလာမလားလာပါဘူးလာပါဘူးဒီကမပြည့်ဘူးလားမဟုတ်ပါဘူးနောက်ကအမျိုးတကားတော့ကလေးလေးနောက်ကနေပြီးကအာရရသိနေလို့ရောကြာကလေးအားရသိနေခါကျတော့ရှိတယ်မနေ့ကနောက်လည်းပြန်ပြီးတကယ်ကလည်းတော့လည်းကိုကလေးပါလို့နောက်ပြန်မကြရအောင်သူအမျိုးပြည့်သိနေတယ်အတိတ်ကရမရဒါဖြင့်ဒီဥစ္စာကိုနောက်ကမျက်ရှိပဲအတိတ်ရဟောကြတာကလည်းဘုရားကလည်းမျက်ရှိပဲဟောတယ်ဟောကြတယ်ဆောဝမှုပါရင်သ
့မှာလည်းပါဠိကျအစမှာပြောပြီဆောရရေးခဲ့တယ်အမှုတိုင်ဘဒ္ဒဝါနောက်ဆိုအစင်းလိုက်နေပြီသူစားဟောဘောကြောဟောတာပြက်ကြဝါဝါတော့ကတာနေပင်ကြီးကနွားကနေသွားလို့ရှိရင်ဒါနေပင်ကနောက်ကလိုက်နေတယ်ဒီကံနောက်ကလိုက်သိစားဟောတာဘောကြောရပါနော်ဒီနေရာကဘာလို့မှာလဲဘုရားကဟောတာပဲရှင်ပြရတယ်ဘယ်လိုလုပ်ဆိုရစာဘုရားတို့ကလည်းဆရာသမားကိုသောတာတက်တယ်ဆရာမဆရာမတော့မတည့်မဖြစ်ဘူးကျက်မှာလည်းအပန်းရောက်ဆရာအပန်းရောက်မှာကိုနေစီဆရာဘာပြန်ဟုတ်တယ်ဒါနဲ့ငါသိသိဆက်ရရှင်းပြပါမယ်ဘွာဘွာရှင်းနေတယ်စံစုံမှရမယ်ကြမှာရမယ်နော်မှန်ပါဘူးဗျာ။ဇာတ်ကံဖြစ်တဲ့ဘုရားမသိဘူးဖြစ်ပုံမသိဘူးဘူး။ဒါလို့ရတာဖြင့်အားလုံးကဓမ္မကြီးအမြဲတမ်းစိတ်ထဲမှာအကုထပ်ကြတာဘာပါလိမ့်မယ်။အားပါဘူး။အားလုံးဘာကြောင့်လဲ။ဘာလို့လဲဆိုရင်ဒီကောင်များအကုထပ်။ဒီလိုသိနေတာတဲ့လို့ပဲလေ။ဒါကသူကနောက်ကလိုက်နေတယ်လို့ပဲရှိမှရှိ။ကိုယ်ရောမြူလိုက်ဘူး။ဆံကောင်းဆံမိုးလည်းပြောတာ။ဒါကဓမ္မကကံပေါ်မှာခင်ဗျားတို့သက္ကရာကြီးဖြစ်ပေါ်။ဆိုနေမလား။မပြတ်ဘူးလို့ယူလိုက်ပြီ။မပြတ်ဘူးလို့ယူလိုက်ပြီဆိုတော့သူကလုံနာနေရတာမဟုတ်လား။သူသိနေနေတာပဲ။ဒါဖြင့်သာယသံဃာရအိစ္ဆာဆိုတော့ပြတ်တယ်ကြောက်ရတယ်ဆရာကြီးကြည့်နေတယ်ပြည့်ဘူးဒါလည်းငါရမ်းလိုက်တာဆိုတော့ဒိဋ္ဌိပြတ်တာပြည့်ပါသူလူလက်ကနေပြတ်သွားတာဒါကြောင့်ဒီတရားကိုဒီမိစ္ဆာယူပဲအဲ့ဒါမရဘူးလေရတယ်ဆေနာရမိစ္ဆာယူတယ်လို့ပဲမရဘူးလေအဲ့လိုကြလို့ရှိရင်တန်းနိုင်တယ်မိစ္ဆာဒုက္ခအနတ္တဆိုတော့ဖြစ်တဲ့ဒီမြင်လိုက်ဆိုဖြစ်ခြင်းဗျာမပြောနဲ့တော့ဗျာမြင်တော့မောမြာလာတယ်ဆိုလို့ရှိရင်မြုပ်ဝင်နေတယ်တက်လိုက်တယ်မရဘူးကြတယ်ဆရာကနော်ကအဲ့ဒီမှာဟောထားတာကတော့အမှန်တရားရပါလားအမှန်တရားရပြီကလားနေတော့ဘုရားဓမ္မတွေကလည်းကိုယ့်ဟာကိုသမစားတဲ့ဆန္ဒကိုကိုယ်သမစားမချဘူးခဲ့ကြဘာကနာဆိုမှဟောတယ်နောက်ရတာမကားကြတယ်လို့ဆိုရင်မရှိဘူးပေါ့တော့ဆိုတာပြတ်မပြတ်ဘာမှမကားရလိုက်နေလို့ပြောရင်ဟုတ်လားအဲ့ဒီတော့ဘုရားဆောင်းပြီးဟောထားတယ်ညာခမားရယ်တက်လိုက်ပြီးပြလိုက်တယ်အော်ဒီလိုမှဒီလိုဆိုလို့ရှိရင်ဒီလိုအဟောတုတာနေဖြစ်သွားလိမ့်မယ်ဆိုတော့အယူကိုယူမှာဆိုလို့ဆရာကဆောင်းပြီးကွာဥပမာနဲ့ဒီလိုပါလေကွာလူကြွားရင်းလိုက်တယ်ကောင်းကောင်းလောက်နေတာပါပဲဟောဟောရင်းလို့ဘာလို့လဲခေါ်တာဆရာကဆောင်းဟောတာဟုတ်လိုက်တယ်တော်ရည်ပြလိုက်တယ်အဲ့ဒါငါပြောဆက်ဆွဲတာကြတယ်မင်းနဲ့မင်းကစွန့်မလားဘယ်လိုဆက်ဆွဲတာငါကဆောင်းဟောတာမင်းကတော်ရည်လိုက်တယ်ယူလိုက်တော့နာရက်ဆက်ကြတာအမလေးဥပဝေဒနာဆက်ကြည့်မလဲဥမတရားရမလို့ဒီလိုဆရာကမလာရောက်တာမပြေတယ်ဆိုကိုကြီးသားပါကြီးနေတယ်လို့ဆင်းရဲရှာနာကြီးမဖုတ်တန်လို့ဘယ်မှာဖုတ်တန်မှာနာကြီးမဖုတ်တန်ညနာကြီးမဖုတ်တန်တယ်ဆိုတော့ဓမ္မကလေးစားကြတယ်မှတ်ဒါကြောင့်တပည့်တွေကိုကြားရတယ်ပြောတယ်ဓမ္မရေစားဒါကြီးကြီးဒီကနေ့ဒီကန်းတာပြေးမှာမပြေးရဘူးဟာဒီဘုရားကြားရတယ်ဘာကြားရလဲဒီဘုရားကြားရတယ်ကိုယ်ကပြန်ဘာမှဆိုင်ရတယ်မရှိတော့ဘူးတော့ဘုရားလည်းကောင်းလို့ပြီပဲဟုတ်ရောဘုရားကြားရတယ်ဘုရားလည်းဒါကြောင့်ဘုရားကဒီဥစ္စာတက်လို့ဟောတာလားတက်တော်ရယ်စံနေနေတော့ပြောရဟောတာလေဘာဟာတာကခင်ဗျားတို့ကလည်းယူလိုက်အဲ့ဒါငါကစွတ်စွဲတာကွာငါကတရားနှစ်မျိုးဟောတယ်လူကြီးကတော့အထက်ပြဟောတခါကလူကြီးကလာတဲ့အခါကျတော့အဲဆေပြမဟုတ်ဘူးတော့ပရမတ်တည်းဟောချင်တယ်ပြပြအဲ့ဒါဆိုရင်ငါမျိုးကပုဂ္ဂိုလ်ကိုဟောတဲ့အခါငါရဲ့ပုဂ္ဂိုလ်ကလည်းတရားယူလိုက်လို့ဆိုရင်ငါကစွတ်စွဲတာကွာဘာလဲဘုရားစွတ်စွဲတာဘာလဲဘုရားကဲအခုဘာကိုဆိုရဟုတ်ဟုတ်ဒကာရမတွေလူလူစားစားနဲ့မှတ်ကြည့်ကြမှာအခုသမားစားစားနဲ့ဆိုရင်ပေါ်လာတယ်ဟဲ့ရေစားနေဆိုရင်လည်းပေါ်ပြီလားသမားကစားနေတဲ့လူမှန်မှန်တော့မဟုတ်ဘူးဟဲ့စ
ာပြလည်းဟာနောက်နောက်သာစားပြီးမစားနိုင်လိုက်ဘာဖြစ်သွားလဲစားခြင်းနဲ့စေနာမရှိဘူးဒီကောင်ရတာလေမှန်ပါဘူးပြောတာဒါပေမဲ့စေနာသူသူ့ကိုယ်ကိုယ်ကိုဆွန့်ပြောစေနာဖြစ်လို့ပြလိုက်တာပဲမှန်ပါဘူးပြောတာဒီမှာလည်းစားခြင်းနဲ့ခဏလေးသိတယ်အဲ့တော့ဖြစ်လို့ပြလိုက်ဆိုတော့လိုက်နေတယ်ပြောရတယ်ကနောက်ဘယ်လိုက်ဆိုကြည့်သေးတယ်ပြောပါဘူးတော်ကြအဲ့ဒါတက်လက်ဟောတယ်ငါဒီလိုဟောရတာကွာပြောရမင်းတို့ဒီပြလိုက်တဲ့ကံကြီးဟောကြည့်တာဖြစ်မှာကိုမင်းတို့ကအရင်ယူပြလိုက်မှဆိုးတယ်လိုက်နေတယ်လို့ငါမင်းတို့ဟောတော့ပြောရပြီးဟောလိုက်ပါရင်းနေဒါပြန်နေရစေဒနာဆောင်ဟောတဲ့ဒေဒနာရှင်းမလားတက်လက်ဟောတဲ့ဒေဒနာဟုတ်ပါတယ်တက်လက်ဟောတဲ့ဒေဒနာဖြစ်ဖြစ်ဘောပါလားတော်ရောရကြနော်အဲ့ဒါတရားဟောမယ်ဆရာများအတွက်မှာရှင်အလုံးကြီးကြည့်တဲ့စကားပါသူဒိဋ္ဌိနဲ့ဒီဟောနေတယ်မင်းနှမသူတရားဟောဆရာတယ်ပြီးတော့ဟောတော့ဒိဋ္ဌိဟောနေမဟုတ်မင်းရပါပဲဟောပြချလာတာမဟုတ်မဟုတ်ရင်မင်းရပါတော့ဘောင်းနေပြီတော့မလားဒီနေ့မှမှဟောဘာလို့ဒီမဟုတ်ဘူးသူကြီးဖြစ်တယ်သဘောကျအဲ့ဒီလိုလည်းငါဥက္ကမကြီးဩတရားတဲ့ပုဂ္ဂိုလ်ကဒိဋ္ဌိမစင်လို့ရှိရင်ဟိုပုဂ္ဂိုလ်တက်တာကဒီလိုဝေးရတယ်တန်းနေနေကြဘယ်ဟင်းကတော့ကနော်လာနာနာနာခရားနှိမ့်နေနေရှိရတယ်မနဲ့နာဘူးဒါကလည်း54ခုဟိုတိုင်းမှာကဟောရတယ်ဆရာရှားပါကဆိုတော့မှားတယ်မှားတယ်သဘောပါကြတော်တော်ရေးကြည့်ပါလားဆိုတော့ပြန်ရတယ်ရေးမိလာပါပြီဒါတော့ပြန်ရာဒေကနာဗန္နမေရှိသလိုမျိုးလို့ဆရာခဏကအခြေနဲ့လည်းဥပအောင်ဖတ်ပါဦးဇောလိုက်ခေါ်တဲ့တဏိတဏိတဲ့ရခေါ်တာကတဏိအဲအဲ့ဒါကိုဇောလိုက်တာကိုတဲ့ရယူလိုက်ရင်ငါဖျားဆွဆွဲတာတဲ့ရခေါ်တာကိုဇောလိုက်ကြီးယူလိုက်ပြန်လို့ရှိရင်ငါဖျားဆွဆွဲတာကွာအင်းငုတ်ကိုပါရီတော့ကိုရော်ရော်ဟောတယ်ဘာလို့ရေးကြည့်ကောင်းတော့ဒီနာရရေးကြည့်တယ်ဆိုတာဒီနှခေါမနားမလဲလို့ရှင်နေခင်ဗျားတို့ကြားပြီမလားဘူးလားဟုတ်ပါဘူးကြက်ကြက်စင်္ကြာကြက်စံပါဒီတော့မှာဘုန်းကြီးတရားဓမ္မတွေကြည့်ပါပဲပညာသေးကလေးတော့အောင်လို့တခါရင်ဒီဘုရားကိစ္စပြေးအောင်လို့အရေးကြီးစင်ပေးနေတယ်ဆိုတာကိုဒီနေ့စတာပဲဟုတ်ပါဘူးတတိယကခွာနေတယ်ဒီလိုဟောနေရမှတဲ့နဲ့ခုနကရံဘူဖောက်လာတာသိလိုက်လားဒါကနငါရောဗရမအနတ္တကြီးဆိုလို့ရှိရင်ဗရမကွန်ပိုင်ကမဲအာဟုရမရှိဘူးဆိုကိုပြုကြတဲ့ကံပဲအာဟုဖို့ပဲဆိုတော့ဒါကံမပြောက်ဘူးယူပလိုက်ပါလေးဖြစ်သွားအဲ့ဒီမှာဘယ်ကင်ဒရမကြီးကအော်ငါတရားပြောရမယ်အာဟုရဝိရတော့တဏှာရင်းနဲ့စေတတ်တာသတ္ထုသာရဏအတိကံဝန်တိညီရောသူပြောဟောတာငါပြောရဲမှာဘဝတဏှာမတတ်နိုင်တဲ့ယံကရာအတိလိမ္မာနေပြီအဝိဇ္ဇာပညာမရှိသောဝိဇ္ဇာကတော့ဝိဇ္ဇာညာတော့တဏှာရင်းနဲ့တဏှာကြီးစွနေတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ရှင်နဲ့သတ္ထုသာရဏငါပြောရဲတဲ့အနတ္တကိုအတိကံဝေယံကျော်သွားပြီသူဒီဘုရားကမဟာပြောလောင်းမှာကံနတ္တကိုဒုက္ခနတ္တမြည်ရောဘူးသိမြည်လားကံနတ္တကိုမြည်ပါဘူးကံနတ္တကိုယူရဲမြည်ပါဘူးတရားဓမ္မတော့ဘာဖြစ်နဲ့လားတော့နဲ့ပါဘူးဒါအဲ့ဒါကြောင့်အဝိဇ္ဇာတော့ပြင်းပြန်ပါဘူးပါလေအဝိဇ္ဇာကတော့အဝိဇ္ဇာကတော့အဝိဇ္ဇာကလည်းအမှန်များနေပါဘူးဒီကံနဲ့နိစ္စကဒုက္ခမနေတော့ဘူးလောလောရဲ့မြည်ပါဘူးတဏှာဒီလေးတွေရတယ်ဘာမှအဝိဇ္ဇာမရှိဘူးဘုခုကဘာနဲ့ကွာမှာလဲဆိုတော့ဒီကံနဲ့မှာဘွားမှာဖြစ်မှာပဲဆိုတော့ဘဝတဏှာရတယ်သူ့မှာများနေပြန်များနေဘိတ်ကြီးပဲဖြစ်နေပြန်နဲ့တဲ့ဘဝတဏှာရတယ်ဆွဲနေပြန်သဘောကျလားဘိတ်ကြီးရမ်းဖြစ်ဘူးလားဘဝတဏှာရောဆွဲပါတယ်အားသာကျင်ကြာကမှာကိုကျိုးနေချင်တယ်သူ့မှာနေဘူးလားဟောင်းဘူးဖတ်တာတော့သူ့ကမှာဘာလဲလို့ဒါင်းဒါကျင်ကြာကမှာဟောင်းဘူးဖောင်းနေတာဘုရားကဟောတယ်ကျင်သူဟုတ်ကြဗျာမှန်ပါပါဘုရားတဲ့ကိုဟုတ်ကြလားဟုတ်ပါဘူးအဲ့တော့ခင်ဗျားတို့ကတပည့်ကြီးကဟောက်မှန်းမှန်းမသိဘူးကိုယ်ယူနေကိုဟုတ်နေပြီပဲအောင်းနေတာဟုတ်တော့ဟုတ်တယ်ချက်ပါမှန်ပါဘူးဟုတ်တယ်ဘယ်လိုလဲဟုတ်တယ်ချက်မပါဘူးမှန်ပါပါဘုရားဟောဒီရေပြန်ရောက်ရံကံနေဒါပဲ
သူကနကလိုက်ပြီးသူကဆန်းချောက်ဒီလိုမျိုးလိုက်ယူပါရဲ့ဟောတာလည်းဟုတ်သားဘူးအဘိနာဒုက္ခကြီးကကံကတော်ပြီးကံကတာကံမယံကံမခံလို့ဟောကံနဲ့ဆိုမျိုးရှိတယ်သိကြဟောတာဟောတာငါကလည်းခင်ဗျားတော့ဘုရားနှမျိုးကိုမပြောဘူးတော်ရဟောတာကမျိုးဟုတ်လားဟောတာကမျိုးဟုတ်လားပြောတော့ဟောတာကိုခင်ဗျားတော့ဘယ်လိုယူလိုက်ပြောတော့ဘုရားကတရားတော်သွားရတဲ့ကာရမသိချာနဲ့နာတာပဲနာကြည့်ရင်းနဲ့ထောင်စရာကိုပေါ်ရခင်ဗျားတို့ကိုယ်ရင်ကိုဒီနာတော့ခဲ့ခင်ဗျားတို့ချက်မခဲ့ပြေပြာကြနေတာတဲ့ဒါဒီလိုအခုဒါနာဘောမှာဒီလိုဆရာဟောင်းများပေါင်းနေဒီလိုမှကျုံလို့ခင်ဗျားတို့ကလည်းဒီလိုမှမခံယူကြဘူးဆိုရင်တိတ်တိတ်တန်းနဲ့သေးဘူးဟုတ်ပါဘူးဗျာဟုတ်ပါဘူးခင်ဗျားတို့နောက်ရင်ရှိရဒီလိုမှမရှိတဲ့ပုဂ္ဂိုလ်တွေဘယ်မှာပြေကြပါလဲမသိဘူးဒိဋ္ဌိတရားတွေအော်ဒါပြန်လူသားပိတ်ကတော့ကြောက်ကြမှာပဲအင်္ဂါကညာကလည်းနိဗ္ဗာန်တော့မရောက်ဘူးနိဗ္ဗာန်တော့မရောက်ဘူးဘယ်လိုလဲမရောက်ဘူးလို့သိစိတ်တင်ရကြတဲ့ဆရာကရေးမိကြတယ်နော်ကြာဒိဋ္ဌိတရားတွေပါပါဒိဋ္ဌိတန်းလာပါတယ်ဒိဋ္ဌိညာကနိဗ္ဗာန်ကလောကမှာဒါကြတော့တက္ကတိနဲ့ရတဲ့ဒိဋ္ဌိဝိသသီလပရပရမသာပယ်နိုင်တော့ရမတော်ရံသာကအနိစ္စကပထမဆုံးသိဏမပုဂ္ဂိုလ်တောင်မှဖြစ်ပါဘူး။ဒါလို့လေဒိဋ္ဌိဒိဋ္ဌိရှိနေလို့ကာမဘာဝိဒီပုဂ္ဂိုလ်ကဖြစ်တယ်။ကာမဘာဝိဆိုရင်သတ္တရဒိဋ္ဌိဆိုရနေတယ်ဆိုတော့ဟောမြားပြေပြေလို့မှသိနေတယ်။မှန်ပါဗျာ။ဒါမှမဟုတ်သိနေကြတယ်။ဟုတ်ပါဗျာ။ဘယ်မှာအဲ့ဒီကဘယ်လိုလဲခင်ဗျားတို့။အော်ဆရာမြတ်ဆရာကျက်ဆံမှာဆရာကျက်ဆံမှာဆိုတာတော်တော်သေးတယ်တွေ့သေးတယ်မနောသိရတော့ရှာအတော်ရှာတယ်အတော်ရှာတယ်ခုံယူပြောတာမဟုတ်ပါဘူးမနောဥက္ကမခုံယူပြောတာမဟုတ်ပါဘူးဗျာခုံယူချက်ချင်လားဟုတ်ပါဘူးတော့တဲ့ရေးကြနေပြောမနောခုံယူတာဟုတ်ပါဘူးတဲ့သေးကြနေအမှန်ကိုပြောနေတာတော့ပါကြတယ်မနောအဲ့တော့ဒါပြန်ကြတာလားအခုအဖြေတော့ပြန်တခုတော့ပါတော့ပြီပြောတော့ဟောတာဟုတ်ဟောင်းကြီးဟောတာကိုတဲ့ယူလိုက်တယ်ဆိုတတိယကတော့မှားကြုံနေရပြီဒီဖြစ်ဖြစ်ချက်ကူလာဒီဖြစ်ဖြစ်ကားကိုကြီးကကောင်းတဲ့အဖြေခုပြပါဦးဒီကကောင်းတဲ့အခုအဖြေခုပြပါဦးနော်ဒီကကောင်းတဲ့အဖြေတစ်ခုကဒရာရမတို့ဘာရောနဲ့မေးလို့ရှင်ရှင်ပါဠိတော်မှာတရားကြည့်လို့ရှင်ရှင်တဲ့ဒီကအနန္တမီးသိက္ခာစေတိကာသမပြုပါဏနာသိက္ခာစေတိကာသံဓမ္မနာအနန္တရပြည့်စုံတာပြည့်စုံအဲဒါရလို့ဆိုလို့ရှိရင်တော့ပြန်မနာမလို့ပြောတယ်ဒါကသိက္ခာကြတယ်နားလည်ဒါပါဠိတော့ကိုးပြအနန္တရနိယုတ်တာအနန္တရနိယုတ်တာအရင်ကြီးထုတ်ကုန်ပြီးတော့အရင်ကြီးတွေကအရင်ထုတ်တာပဲသိက္ခာစေတိကာတဲ့သိစေတိကာတဲ့အရင်ဖြစ်တဲ့သိစေတိကာအရင်ထုတ်တာအရင်ထုတ်တာဒါကနေရလို့မရှိဘူး။သဘောပါကြ။ဒါကဒီဒေနာမျိုးပါ။မပြေပါဘူး။ဒီရရင်လည်းဒီရရင်ဖြစ်မှာပဲ။အနန္တဉာဏ်ကစိတ်ကပဋိပ္ပန္နနာစိတ်ကသေရိကာတမန။သူနဲ့လားဒီလိုသွားပေါ်ရကွာ။သူတို့ထုတ်တာမှန်မယ်။အကြောင်းကနာယုတ်ပဲ။အကြောင်းကနန်ထားပါလား။ထုတ်သွားနာတယ်လေတဲ့။နောက်အကျိုးတစ်ခုနာနဲ့ပေါ်ပြီ။ဟုတ်ပါဘူး။သဘောကြ။အဲဒီကဒီသေရိကာလားလူဖြစ်နေ။လူနာယုတ်ဖြစ်နေ။ဒါကရမလို့နာယုတ်ဖြစ်နေသူပဲတန်းလိုက်။တပည့်ကြတယ်နော်။ဒီမှာသူကတော့နာယုတ်ရှိရတယ်ခွန်။ရှိပါတယ်။ဒီနာယုတ်ကလူပြေတယ်မဲ့အကုန်ရုပ်သိမ်းတယ်။ဘုမအလားတူနာယုတ်ကပေါ်လိမ့်မယ်။တပည့်ကြတယ်။ဒီနာယုတ်ကလိုက်တာမဟုတ်ကြလား။ဟုတ်ပါဘူး။ဒီနာယုတ်ကတော့မလိုက်ဘူးကွာ။ဘုကနာယုတ်ကခုအလားတူပေါ်လိမ့်မယ်။ဟုတ်ပါဘူး။အဲ့တော့မလိုက်တာသိတဲ့အခါကျတော့မှဩဒိဋ္ဌာတိကသတ္တရာပြုတ်ချက်။ဟုတ်ပါဘူး။ပြုတ်ပြီလား။ဟုတ်ပါဘူး။မလိုက်တာဘူးတဲ့။မလိုက်ပါဘူးအနန္တနိယုတ်ကဆိုပဲဖရားကအနန္တနိယုတ်ကအရင်ကြီးကအရင်ချုပ်ကုန်တယ်တပည့်ကြတယ်အရင်ကြီးကအရင်ချုပ်ကြတယ်မှာနောက်တစ်ခုသူနဲ့အလားတူပေါ်လာလဲပြပတ်ကြည့်ခင်းရတယ်ဟုတ်ပါဘူးတတိကမကင်းတာလိုက်တော့ခလိုက်ခုခေတယ်ဟုတ်ပါဘူးရောမလားတတိကလိုက်တော့ဒီလိုလိုလိုက်တော့ခါကြတော့ဘောတော့ဒကာရမလို့အာရှင်သားတော့မလိုက်တာကိုသိခြင်းသတ္တရခြင်းပေါ့တပည့်ကြတယ်မလိုက်ကြဘူးပြည့်စုံပါပါဘုရားအဲအကြောင်းကြီးဆက်နေတယ်ဆိုကျောင်းကြီးဆက်နေတာလေးကလည်းမရှိဘူးလားရှိပါတယ်အဲဒီမှာဒီမှာလည်းကသူလည်းတန်းလိုက်ကြတယ်ခုမှနောက်ဆိုတဲ့ဆိုင်ုပ်ကလေးပြောင်းနေနောက်ဥပ္ပေါ်တာပဲပေါ်တာကလည်းဘုရားဒီကံပါသွားသေးတယ်မှန်ပါဘူး
အဲ့ဒါအကြမ်းကြီးတော့ဆက်လို့မရဘူးလေ။ဟုတ်ပါဘူး။ဒါကဒီကနေလည်းလာလို့မရဘူး။ဟုတ်ပါဘူး။ဒါကအလားမပြူဘူးလား။ဟုတ်ပါဘူး။အလားပြုကိုငါပြန်ဟောတာ။ရုပ်နေရပါဟောတာ။ဟုတ်ပါဘူး။ချုပ်တော့ချုပ်တာအမှန်လေးဟုတ်ပါဘူး။ဘယ်လိုလဲအဲ့ဒီကိုယူတယ်။မင်းကတခါတည်းကနန္ဒရာတခါတည်းကိုကပ်ပြီးလိုက်ပြီးသိမှနေတယ်လို့မင်းကယူကြတယ်။သဘောကျလား။ဟုတ်ပါဘူး။ဒါကငရားတွေယူထားတဲ့ယူပါရက။တက္ကကမလွတ်ဘူးလို့ပြောလို့ဆိုလို့ရှိရင်လည်းခင်ဗျားတို့မနာနဲ့တော့နားလည်မှုသာထားပြီးအမျက်ဆက်တော့အမျက်လောက်လိုက်ပြီတော့သဘောကျလားတော့ဒါကဒီကားပြန်ရာဓမ္မတို့ဒီနေ့ဒီဟာဒီအမျက်ကြီးကိုခုနားရတဲ့တွေ့ဩနာလို့ဒီနာရပါဒီရင်ချုပ်တာချုပ်တော့မသာဘူးတော့လည်းခင်ဗျားတို့သင်ရှားတာတွေဒီနာရုပ်တွေကအဲခုကလာပါလို့ဆိုအိုးနားချုပ်တယ်လေသဘောကျလားဒီနာရဒီမသာဘာလို့ကြီးတော့ခင်ဗျားကမသာဘူးနေတယ်နားချုပ်တာမသိဘူးခင်ဗျာတပည့်ကျင်းရည်ဒီမှာအဆုံးပြတ်တာလေမှန်ပါဗျာပြတ်ဘူးလားတပည့်ကအတူနိုင်ကြခုတော့ပေါ်ဘူးလားပေါ်ပါဘူးအလားတူပေါ်ဘူးလားမှန်ပါဗျာအဲ့တော့ချုပ်ပြီးမှပေါ်မှန်ပါဗျာလိုက်တာဟုတ်တယ်လားမှန်ပါဗျာချုပ်ပြီးမှပေါ်ခြင်းကြောင့်ချုပ်ပြီးမှအော်သူကျေးဇူးပြုတယ်ကျေးဇူးလည်းပြုတယ်ချုပ်လည်းချုပ်တယ်ဒီလိုမျိုးရတဲ့မှန်ပါဗျာကျေးဇူးတော့ချုပ်လည်းချုပ်ပါဒါနဲ့ချုပ်တာကိုပြည့်တယ်ခင်ဥပါဝန်တို့ကတခါတည်းတူပါတက်ကခံရတယ်ယူလို့ရတယ်။အာဒီလိုသိသွားတယ်တတ်ရလွတ်သွားပြီ။အဲ့ဒီကယူလိုက်မယ်ဆိုလို့ရှိရင်အဲ့ဒီကဆိုရင်ဒီနိုင်ရင်လည်းဒီလားလို့ပေါ်တာကိုခင်ဗျားတို့သိစားသိတဲ့ခြင်းအကြောင်းတော့မပြတ်သေးဘူးခင်ဆိုတဲ့ဒိဋ္ဌိကလေးရ။မဟုတ်ဘူးလား။အဲ့ဒီလိုရပြန်တယ်လေ။ဟောတတ်ရဥစ္စာလွတ်။မလွတ်ဘူးလား။ဘာလွတ်သွားလဲ။တတ်ရဥစ္စာလွတ်သွား။ကျင်းနေနော်။ဘာကြောင်ဆိုတာကဲရအောင်ကြက်ကနေလှုပ်တယ်။ဒါဒီကနေကဟိုမှာနတ်နိုင်ရွှေ့နိုင်ရလား။ဖြစ်နိုင်ဘူး။မဖြစ်နိုင်ဘူးဒီမသာမဲ့နေတာမြင်ရတဲ့ဖြစ်နိုင်လေဆိုတော့ကံကလှုပ်မှာ။ဟုတ်ပြီလား။မသာမဲ့နေတာမြင်ရတဲ့ဘုရားရှိမဖြစ်နိုင်ဘူးဆိုတာသိရဘူးလား။ဒါနဲ့ဒီကနေကဒီမှာစပ်သိနေ။ဘုရားနိုင်ရပါလားတော့ပေါ်တယ်။ဟုတ်ပါဘူး။ကိုတည်းဘယ်နဲ့နေအလားတူပေါ်ဘူးလားအဲ့ဒါအလားတူပေါ်တာကိုထားလိုက်တော့ဘုရားမလိုက်ဘူးဆိုတယ်လို့သိကြတယ်မလားတူပေါ်ပြန်တာလေဒီကအကျက်ပြတ်လာတယ်လို့မေးတယ်ဟုတ်ပါဘူးကျောင်းမကျန်တာသိတယ်ဗျင်းတဲ့ဥစ္စေရာသိချင်းဟုတ်ပါဘူးဘာကြောင့်မလိုက်တာသိတယ်ဗျင်းတဲ့တတ်တာသိချင်းဟုတ်ပါဘူးဘာကြောင့်အဲ့ဒီဘုရားကံကရဏကြီးကရဟန်းနေတော့ဒီကနေ့ဒေဖောက်လာတာကတော့ကြာတာဘာမှအာဟုတ်ပြန်မရှိဘူးတဲ့ခန္ဓာငါးပါးကိုပြိတယ်ကံအာဟုတ်ရင်ရှိတယ်တဲ့ကံဘယ်လိုလဲလာတယ်ရောက်နေဖောက်ဒေဖောက်တော့ဟာသိဟောအဝိဇ္ဇာကညာပြိညာကမရှိအဝိဇ္ဇာကညာသနာကအလံဖောက်ခြင်းနဲ့ပုဂ္ဂိုလ်ကိုဘဝနှက်ပြန်နေတဲ့ပုဂ္ဂိုလ်ငါထင်ပါနေပြီအနတ္တဟောတယ်နေဘုဖောက်ပါဘူးဘဝကပြည့်တင်ကြတယ်အနတ္တဟောရမယ်ဗျာလေ။ဘယ်လိုဟောတော့ဒိဋ္ဌိကံသွားနေ။တပည့်ကြောက်ရအောင်။အနတ္တဟောရမယ်ဒီကဟုတ်တာ။ဒိဋ္ဌိကံသွားပြီဆိုပြီးကာရပြောတဲ့ကရမကြီးကတိုင်ဟေငါတရားပြန်ဟောမှရတယ်မဒီပုဂ္ဂိုလ်တော့ဖြတ်သွားပြီ။ဟောရင်တော့ဟော။တပည့်ကြောက်ရအောင်။ဒါကြေရင်လေနိုင်ရလေးသိသွားတယ်နော်။ဒီမှာလေဟိုဒီတရားကိုဆက်ပြီးကြလဲရှင်းလို့ရှင်းပြီ။အခုဒိဋ္ဌိမပြောင်းနိုင်နဲ့အားကိုဒီပုဂ္ဂိုလ်ရမ်းတော့ငားကြနေပြောတာကဒေဝရဝရံကံကသူကရမ်းလာတာဟုတ်ပြီအထုတ်တယ်ဒီလိုခံနေလို့မရကြဘူးနောက်မှပြောရနောက်ထင်ဆက်ပြီးမယ်ဒီလိုဒီကုန်ပြည့်တယ်ဒါကဒီဒီကာမဝရီသတ္တရာတွေချုပ်ပြည့်တယ်ချုပ်ပြည့်ပြီးဝိပါဒနာရှုပ်ဆိုင်တယ်မှာမကြောက်ရှုပ်နေတာသူအထင်မြင်တာတပည့်ကရှုပ်ရတယ်မဟုတ်ရလို့ဖြစ်ဝရံကံကလည်းနော်ဆရာကမင်းရဆရာရမ်းလာကြည့်ရတယ်ရနေတာဘယ်ကောင်ကြီးဆက်ထားပါအဲ့ဒါမရဘူးဘာကားနေတယ်ဆိုတာကျွန်တော်တို့ဘူးဘာလေးကအဲ့ဒီတော့ကိခါနဲ့ကြည့်ရဘာမှအားကိုးရနေတာအားကိုးနေတဲ့ပုဂ္ဂိုလ်ဖြစ်နေတော့ကံနဲ့ကံပေါ်မှာမိစ္ဆာတွေရှိသွားဖြစ်အဲ့ဒါခါနေတယ်ဝါရဏကလည်းကျော်ပြည့်တယ်ဘာကြောက်ရလဲဒါကြောင့်ဝါရဏကတော့ဒီပြေဆက်နာမရမယ်မဟုတ်ရင်ကြည့်ရမှာဘူးပြန်ဆက်လိုက်တဲ့အခါကျတော့ဆိုက်ဆိုရင်းကနေသူကြီးကောင်းတော့တပည့်ကြရတယ်ဒါရင်းနေသေးတယ်ပါတော့စကြပါ